Boundary exhibition artist အဆိုပါပြပွဲမှာကွန်တెంပရရီအနေနဲ့ပတ်သက်လို့ရည်ရွယ်ပြသတာတွေကိုသူတို့ကြားတွေ့ရပြီးဒါနဲ့ပတ်သက်လို့ကမ္ဘာပကြီးရဲ့ခေတ်အစီအကြောင်းအလိုက်အမိလိုက်နိုင်ဖို့ဖန်တီးပြသဖြစ်တဲ့အကြောင်းအာတစ်စ်နေမီကကူလို့ပြောပါတယ်ဆရာတို့ကအဲ့တော့ဆရာတို့ကတော့ဒီအာတစ်စ်အကိုရဲ့ဆရာတို့ကဝက်ရှော့ကနေပြီးတော့เนาะဒါဆရာရဲ့ဟိုဟာတွေနဲ့လူပြောမလဲဒီတန်တန်းသားတွေပဲပုံစံနဲ့က
ရှိရင်ကျွန်တော်တို့ကဒီ contemporary ဘာဖြစ်တယ်လဲဆိုတဲ့ဟာမှာအဲ့ဒီမှာကျွန်တော်ဒီရဲ့ art space မှာ gallery မှာပြတဲ့ဟာကတော့ကျွန်တော်အုပ်စုပွဲလေးတစ်စုပေါ့နောက်တစ်ခါကျတော့ performance ဆိုဟိုဟာတို့ကျတော့ကျွန်တော် video art တွေကျတော့ကျွန်တော်ဒီ mutual art ဆိုတဲ့ gallery မှာလဲတန်းမှာပေါ့ဒီတဲမှာပါကြတဲ့ဆိုတဲ့လူငယ်တွေရဲ့ပြောကျင်တဲ့အကြောင်းချင်းအတွေကတော့ garden scene မှာရှိတယ်ကျွန်တော်တို့ကဟလာကဘာမှာပကြီတွေကဗန်နာရောက်နေတယ်လေပကြီဆိုတော့ကင်မတ်ဆပေါ်မှာပဲရေးတာမျိုးနဲ့မြန်မာပြည်မှာတွားနေတာလားဒီထက်မှကကျွန်တော်တို့ကကဘာမှာခုဖြစ်နေကြတဲ့ဟလာလုံးဝတိုးတက်နေကြတဲ့နိုင်ငံတွေမှာကျွန်တော်ဒီ astonishing art တွေဟလာ college တွေ video art တွေနောက်ပြီးလို့ရှိရင်ကျွန်တော်အများကြီးပါပဲ art တွေကအများကြီးပဲအဲ့ဒါကိုကျွန်တော်တို့ကအမိလိုက်ခြင်းတဲ့ဟာနဲ့ကျွန်တော်တို့လည်းလိုက်ပြီးသင်ယူတယ်ကျွန်တော်ကိုယ်တိုင်လည်းဖန်တီးတယ်ကျွန်တော်ကိုယ်တိုင်လည်းပြသတယ်အဲ့တော့လူငယ်တွေအနေနဲ့ကဒီပွဲမျိုးလာကြည့်တယ်ဆိုရင်တော့သူတို့အတွေးအခေါ်တကူလောက်ပေါ့ရသွားရင်ပဲကျွန်တော်လုံတော့ပါတယ် Boundless Breeze အဖွဲ့ရဲ့နေ့ပြည့်နေ့ပတ်လည်ပြပွဲမှာ Artist နေမိအနေနဲ့ Contemporary Art အဖြစ်လက်ရငါးကပါဝင်ပြသထားပြီးဒီထဲသူ့ရဲ့ဖန်တီးမှုချို့ကိုခုလိုရှင်းပြပါတယ်ကျွန်တော်အဝတ်ကိုအမေချုပ်ပေးလိုက်တဲ့အဝတ်ပေါ့အဲ့ဒီအဝတ်ပုံမှာကျွန်တော်အမေရဲ့ပုံကိုကျွန်တော်ဟုတ်ဟန်လေးပဲကျွန်တော်ယူလိုက်တယ်ယူလိုက်ပြီးတော့ဇက်တုံးနဲ့ပေါ့အမေကကို60ဆိုတော့အမေတို့ခက်တုံးတော့ဒီ73နေနေပဲနေကြတာလေအဒါဒါကျွန်တော်တို့ကခုနဟိုစီကျူဖြစ်သွားပြီတကောင်ကြတော့ကတ်ချလာဖြစ်သွားပြီဒါပြတယ်ပြီးရင်တကောင်တွေကကတ်တယ်ဒါကတ်တဲ့ကတ်တိုင်းမှာအလုံးကကျွန်တော်ကောလိပ်ဖြစ်တယ်သူကဒါ contemporary art ဖြစ်တယ်အဲ့တော့တချို့က contemporary art ဆိုတာဘာလဲဟလာဆိုတော့နောက်တစ်ခုကချီကတ်မှုတွေနဲ့တတိချာကျွန်တော်တို့လေ့လာရတယ်သင်ကြရတယ်ကျွန်တော် workshop တွေတဲတယ်ကျွန်တော်မသိရင်ကိုထက်တီးလုံနေတဲ့ဆရာတွေကိုမေးရတယ်ပေါ့နော်အဲ့လိုပေါ့ဒီကားတွေကြတော့ဒါကနပိုရာကြီးပဲဒီကားပေါ်မှာကျွန်တော်ကစာထက်ထဲတယ်ထပ်ဖြည့်တယ်ဒါအဲ့လိုဖြစ်တဲ့တရားကနပိုရီလို့ခင်ဗျားပါပြောတယ်ဒါเจ้าကိုပြောတာဒါကနပိုရာကြီးပဲယူယူပကြီးကားလောက်ပဲစိတ်တုပ်ပြီးထားတာမမြောက်ဘူး Boundless Breeze အဖွဲ့ရဲ့တနေ့ပြည့်နှစ်ပတ်လည်အမတရားအဖြစ်ပြသတဲ့ Honorary at Exhibition ပြပွဲကိုဇွန်လ20ရက်နေ့ကနေ24ရက်နေ့ထိပြသသွားမယ်လို့သိရပြီးပြပွဲကိုလာရောက်ကြည့်ရှုသူတွေအတွက်ဝယ်ယူအားပေးနိုင်တဲ့လူပညာလက်ရာတွေပါဝင်လို့လူပညာဖော်ပြမှုအဖြစ်သာပြသထားတဲ့လက်ရာတွေလည်းပါဝင်တယ်လို့လည်းသိရပါတယ်